မင်္ဂလာပါရှင်ရမ ్య အင်စတီတူနိုင်ငံရေးသုတေသနဌာနနဲ့လွတ်လပ်သောမွန်ဒရင်းအေဂျင်စီတို့ပူးပေါင်းကြတဲ့ငြိမ်းချမ်းရေးတောင်းတချက်အစည်းအဝေးကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပြည်ထောင်စုပြိုကွဲခြင်းဆိုတဲ့ကောင်းစင်နဲ့ဥမဏတိကပြောပြပေးသွားမှာပါ ဆဲဆိုနှစ်ပေါင်းများစွာဒီတားໄຂမြဲလာတဲ့ပြည်တော်စုအတူစီကိုပမာမဟုတ်တဲ့တိုင်းရင်သားတော်လိုက် AI အစုတွေကဖြိုခွဲချင်းခဲ့ပေမယ့်အမတက်၍မန်ျော်ခဲကြရပါတယ် အခုအခါမှာတော့ပမာစစ်စိုးရတုံးမောင်းအကျံဖတ်စက်ကိုအမြင့်ပြနိုင်ဖို့ပမာလူမျိုးတွေကိုတိုင်းတော်လှန်တိုက်ခိုက်ချိန်မှာတိုင်းရင်းသားလူမျိုးစုတပ်တို့ကလည်းအခွေကောင်းယူပြီးမိမိတို့နယ်မြေဒေသကိုပိုင်အစိုးရပေါ်ပေါက်လာဖို့တဏိယဖြစ်ပြောရရင်ကိုပိုင်ပြသန့်ခွေရရှိဖို့အတွက်အလေးပေးစာရွက်လာနေကြတာကိုတွေ့နေရပါတယ်ညီမပြည်သွင်းရေးပြည်ထောင်ခအမှန်အခြေအနေတို့ရောက်ရှိအောင် ဆက်လက်ဆ so ောင်ရနိုင်ရဲ့အကြောင်းပြချက်နဲ့စစ်ကောင်စီက2024ခုနှစ်၊ဇန်နဝါရီလာ31ရက်နေ့မှာကာလောင်အစီဝေးခေါ်ပြီးအာဏာသိမ်းတက်တန်ကိုနောက်ထပ်6လထပ်မံတိုးလိုက်ပါရတယ်။အာဏာသိမ်းကာလ၃နှစ်ပြည့်စက္ကစသက်တမ်းတိုးနေချိန်မှာတော်လိုင်းရဲ့အဖွဲ့အသီးသီးတွေကမျိုးပေါင်း19မျိုးကိုတိုင်ပတ်ရရှိထားပြီဖြစ်တဲ့ကိုတွေ့ရမှာပါ။စစ်ရေးရအရေးနိုက်လာခြင်းကြောင့်တပ်မတော်သားတွေ နေသားအညာခံမှုပုံမှုပြုတ်လောက်လာကြပြီ။တချို့ကတော့ဗက်ပြောင်းရက်တီလာကြသည်ကိုသိရှိရပါဗျ။နောက်တစ်ခါဘိုးမှူးကြီးစောချစ်သူဦးဆောင်တဲ့ကရင်ပြည်နယ်နဲ့မိုးပြင်းနယ်အခြေဆိုင်နေသားစောက်တဲ့ရင်ဇက်တောင်းရင်နဲ့တိုက်အင်အား8000နီးပါးရှိတယ်။ကရင်နေသားစောက်တဲ့ပွဲ BGE ဟာစစ်ကောင်စီရဲ့လှဆာနယ်ရိတ်ခါကိုမယူတော့ဘဲတိစားရက်တီလို့တဲ့အကြောင်းတက်မှတ်တော်ကိုစာတင်ခဲ့ပါတယ်။အဲဒီနောက်မှာတော့ကျန်တော်ဝိလာ23ရင်းနေ့မှာ ဒုတိယတတ်မတော်ကာကွယ်ရေးဦးစီချုပ်ဖြစ်သူဘုံမူကြီးစိုးဝင်းကိုတိုင်ကယျမီနယ်ဖန်အံမျိုးကိုလာရောက်ပြီးနှီးနှိုင်းခဲ့ပေမဲ့ဘုံမူကြီးစောချစ်သူကကရင်အချင်းချင်းမတိုက်လို့တဲ့ဆန္ဒကြောင့်တတ်မတော်ကနှဲခွဲထုတ်ပြီးတိချာရည်တည်တော်မယ်လို့ထောက်ပြလာပါတဲ့ အလာဒူရှမ်းပြည်နယ်မြောက်ပိုင်းရှိ পিড ူးစီအဖွဲ့တွေထဲကအင်အားကြီးတဲ့ကောင်းကား পিড ူးစီတပ်ဖွဲ့ဟာလဲ2023ခုနှစ်ဒီဇင်ဘာလပထမပိုင်းမှာစစ်ကောင်စီလက်အောက်ကနေကကျင်းလွတ်လိုက်ရတဲ့မှာတော့ KIA တန်းပဲပြောင်းခួលောင်းသွားတဲ့ဖြစ်ရလဲရှိခဲ့ပါဗျ။နောက်ဆောင် NCAAM အခမ်းလို့ဆိုနိုင်တဲ့အပြစ်ရပိုးမျိုးသားလူမျိုးရေးသက်မသော PNO, PNAA ကပင်စစ်ကောင်စီကိုပြန်လဲတိုက်ခိုက်နေပြီဖြစ်ဖြစ်ပါတယ်။ ဖီခဲတဲ့ဇန်နဝေလတောင်ဆယ်ရက်နေ့ကစံပြင်းတဲ့တောင်ပိုင်းစီဆိုင်မြို့မြောက်ပဒတိယမှာစေကောင်းစီတတ်နဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်သားအလောင်း60သိပြီးလက်နက်မျိုးစုံတင်ပတ်ရရှိခဲ့တယ်လို့ PNA ကပြောပါရယ်။ရခိုင်ပြည်နယ်မြောက်ဦးအခြေဆိုင်ခမာရ940တိုင်ရင်တခုလုံးကိုတင်ပိုက်ပြီးရခိုင်ပြည်နယ်မြောက်ဦးအခြေဆိုင်ခမာရ940တိုင်ရင်တခုလုံးကိုတင်ပိုက်ပြီးတိုင်းစီရမိတဲ့ဆယ်သုံးဆောင်ပြည်စည်းတွေနဲ့လက်နက်ခေယံ မိသားအမြောင်များကိုရခိုင်တပ်တော်အေအေးကတည်င်းထောက်ပြန်လာပါတယ်စစ်ကောင်စီရဲ့တံပိုးကြီးတဲ့ဆုံးရှုံးမှုတွေကြောင့်ထပ်ပြောရမှာဆိုရင်2024ခုနှစ်ဇန်နဝါရီလတလအတွင်စစ်ကောင်စီတပ်နဲ့ဇက်တိုက်လေးရင်ဒစင်းနဲ့ပို့ဆောင်ရေးရဟရင်နစင်ပစ်စားခံခဲ့ရပါတယ် ဇန်နဝါရီလ3ရက်နေ့ကကချင်ပြည်နယ်ဝိုင်မော်မြို့နယ်အသွင်တည်ယူပို့ဆောင်ရေးရဟရင်သစင်းဇန်နဝါရီ16ရက်နေ့ကရှမ်းမြောင်မှာတိုက်ခိုက်ရေးရဟရင်သစင်းကို KINA ကပြစ်ချခဲ့တာဖြစ်ပြီးဇန်နဝါရီ29ရက်နေ့ကကရင်ပြည်နယ်မြဝတီမြို့နယ်အသွင်တည်ယူပို့ဆောင်ရေးရဟရင်သစင်းကို KNA ပြီးတရားပူပေါင်းသက်ဖြစ်တဲ့ကော်ပိုရာစစ်တောင်းကပြစ်ချနိုင်ခဲ့ပါတယ်။လက်ရှိစစ်ကောင်စီရဲ့အခြေအနေကတော့တပ်သားအားပြုံတိမှုတွေစစ်လက်နက်ပစ္စည်းများဆုံရှုံမှုတွေ မဟာမိုင်များတစ္ဆာဖောက်မှုတွေနဲ့နည်းမြကြရှောင်မှုတွေစတဲ့အရှောင်းတွေနဲ့သာရင်ဆိုင်နေရတာဖြစ်ပါတယ်။တိတုံများနှစ်ခုဆစ်စင်ရဲ့အတွင်တိုက်ခိုက်တိုင်းပိုက်ထားတဲ့မြို့များမှာဒေတာခန်တိုင်ရင်တာလူမျိုးများမခွဲခြားပဲမှန်ကန်ပြတာနဲ့တရားဥပဒေစနစ်အပေါ်ချေခံပြီးတရားမျှတမှုရှိတဲ့ဥပဒေရေးဆွဲရေးပြသံပြီးလုံခြုံရေးနဲ့အောက်ချုပ်ရေးရန်တရားအသည်စတင်လည်ပတ်နိုင်အောင်လက်သွေးပူပေါင်းဖော်ဆောင်သွားမယ်လို့ဇန်နဝါရီ၁၂ရက်နေ့ကကြားရောက်တယ် သဆတနမြောင်းတိုင်းတော်လိုက်ရေမိုက်ခွန်မှာ PSRS DNAA ဩက္ကသဒုတိယပုံကြောကြီးသားအိုက်ပုံရေပြပြချေရသိရပါတယ်လက်ရှိအခြေအနေအရ DNAA ဟာနန်းဆန်မန်းတုံနမ်မသူမိုင်ငောမိုင်လုံးနန်းခမ်းနဲ့ကြက်ไขမျိုးခုနှစ်မျိုးကိုတိုင်ပိုက်ထိုင်ချောက်ထားပြီးဖြစ်ပါတယ်လောက်ကြိုင်မှာတော့ဒေသကိုကယ်ရေစစ်တနာ၆ချောက်ကဘုံမူကြောအစီရှိသူ၆ဦးအပ်ပါဝင် စစ်ကောင်စီတပ်ဖွဲ့ဝင်ထောင်ဤပါကိုကတတ်ထံလက်နက်ချခဲ့တဲ့နောက်လောက်ကင်ဒေသတစ်ခုလုံးစစ်ကောင်စီကင်းစင်နယ်မြေဖြစ်သွားပြီဖြစ်ပါတယ်။အန်အန်ဒီအေအနေနဲ့တိုင်းပြည်ရရှိထားတဲ့နေမြေတွေကိုမြန်မာနိုင်ငံစံပြအထူးဒေသတွေအဖြစ်အခြေခံဥပဒေနဲ့သူထောင်မယ်လို့အန်အန်ဒီအေစီယူစီဂျောင်းဥဖောင်တယ်ရင်က2024နှစ်ទី9တဝ ron လောက်မှာပြည်သူတွေထံအသိပေးကြေညာခဲ့ပါတယ်။ ချင်းပြည်နယ်မှာလဲတော်လိုင်းရက်သက်ဖွဲ့တွေပူပေါင်းပြီးဝန်ကြီးချုပ်ဥပဒေထအောင်ဥဆောင်တဲ့ဝန်ကြီးထဏာ၁၄ခုနဲ့ချင်းပြည်ဆိုရယာဖွဲ့ဖွဲ့စည်းလိုက်တယ်လို့ချင်းပြည်ကောင်စီကဖေဖော်ဝါရီလတည့်ရနေ့မှာထုတ်ပြန်ကြေညာလိုက်ပါရတယ်။ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ဖွဲ့စည်းလိုက်နိုင်တဲ့ပထမဦးဆုံးပြည်နယ်အစိုးရဖြစ်တော့လဲချင်းပြည်ကောင်စီမှဖွဲ့စည်းလိုက်တဲ့ချင်းပြည်အစိုးရကိုချင်းအမျိုးသားကောင်စီမင်တန်ချင်းအမျိုးသားဖွဲ့ချုပ် CNO ဆိုမီဖက်ဒရယ်စီအောင် Cell FU နဲ့ မာရနေမြေအောက်ချုပ်ရေးကောင်စီ MDC အပါဝင်စီတီးအက်ကမ်ပလက်တူကလက်မှတ်ပဲကောက်ွက်ထားပါဗလိုပဲဖြစ်ဖြစ်အခုကိစ္စဟာချင်းပြည်နယ်အရေးကိစ္စဖြစ်တာကြောင့်ချင်းတို့နေမြေမှာအာဏာဆက်သက်ရောက်ခြင်းမရှိတော့ပဲစစ်ကောင်စီနဲ့လုံးဝမသက်ဆိုင်တော့ပါဘူး တနင်္ဂနွေသောအစီအကိုအောက်ချောက်တဲ့အစိုးရတရက်မှရှိချိန်ဒုံမောင်အားနေသွားချိန်မှာပေါပေါလာတဲ့ပါဝါစင်တာများအကြာအာနာခွဲဝေကြရမှာနေမြေပိုင်ဆိုးမှုနဲ့အင်အားတရားဝင်ဖြစ်မှုနဲ့ကိုးစားပြူမှုအပေါ်အခြေခံပြီးနိုင်ငံကိုပြန်လည်တည်ဆောက်ကြရပါလိမ့်မယ်။အခုရှမ်းပြည်နယ်အရင်နဲ့ပတ်သက်ပြီး PPC မေးမြန်းခန်းအစီအစဉ်တခုမှာဆွေးနွေးထားတဲ့ပညာရှင်၂ဦးဖြစ်သူဆိုင်းဝမ်ဆိုင်နဲ့ဒေးဗစ်မက်တီဆန်တို့ရဲ့ တု <dı> ံ <and> းတက်ချက်ကိုလေ့လာကြည့်မည်ဆိုရင်မြမနိုင်ငံရဲ့ကိုဆယ်ဆူနှစ်ကြော်အနီးကစောင့်ကြည့်လေ့လာနေတဲ့ဒေဝေကတော့ရှံပြီမှာနိုင်ငံရဲ့အရာမတူညီကြွယ်ပြတဲ့နန်နမိတ်ဒေတာအတိတ်ပေါ်ထွင်းလာခဲ့တာဆယ်ဆူနှစ်ချီကြခဲ့ပြီးဖြစ်ပါတယ်။ဟွာမိုင်လာကိုကစတဲ့လက်နက်ကင်တတူဟာကိုပိုင်နေမြအပိုင်စားနဲ့အခိုင်မှာဖွဲစီတာပြီးစံသူနဲ့ဆက်ဆိုင်ရေးကောင်းလာတာမဟုတ်ပါဘူး။ သိတုံညာနှစ်ခုဆစ်စင်ရေးစာတင်ပြီးနောင်ဖြစ်ပေါ်ပြောင်းလဲလာတဲ့နိုင်ငံရဲ့အခင်းအကျင်းတွေဟာရှမ်းပြည်မြေပေါ်ပိုင်ခြားမှုနဲ့နည်းမဲ့အသွဲစိုးရိမ်စရာဖြစ်လာပါဗါးကိုကအဖွဲ NNDA နဲ့တောင်ပလောင်ဖွဲတရနယ်အေသူဟာရှမ်းပြည်မှာခွဲထွက်ပြီးတခြားပြည်နယ်အဖြစ်ထူထောင်ခြင်းနဲ့ UACH အကြောင်းရှမ်းလူတို့တွေအမြင်မှာတော့내မြေသူချက်စိုးမိုးရေးသမားများအဖြစ်ရှုမြင်လာကြပါတယ်ရှမ်းလူမျိုးများစိုးနေထိုင်တဲ့နေရာတွေမှာ မြန်မာစစ်တပ်ကမောင်းထောက်ပြီးသူတို့แหนမြအဖြစ်အာနာဆက်ကိုတိဆောက်လိုက်ပါကဆန်းလနဲ့ကန်တပ်ဖွဲ့နှဖွဲသူနဲ့စစ်ရေးပတိပခဖြစ်ပေါ်နိုင်တာကိုဆန်းနိုင်ငံရဲ့နေပေါင်းများစွာတက်ကြွလှောက်ရှားခဲ့သူနိုင်ငံတကာမျက်နာစာမှာဆန်းစစ်တုံးသက်တွေရေးသားနေသူစိုင်းဝံဆိုင်ကလည်းထောက်ပြပြောဆိုထားပါဗါ2023နိုဝင်ဘာလ3ဘိုင်းကကာလောင်းအစည်းအဝေးတစ်ခုမှာစစ်ကောင်စီရဲ့ယာယီတမတဖြစ်သူဦးမြင့်စွေကိုတိုင်က ရှမ်းမြောက်စ်ပွဲကြောင်တိုင်းပြည်အစိမ့်စိမ့်မော်မော်ကွဲတော်နိုင်တယ်လို့ဝန်ခံပြောဆိုခဲ့ပါရယ်။ပမာတတ်မတော်ဖြက်စီမှုကြောင့်ဖြက်စီနေတဲ့နိုင်ငံမှာတိုင်းရင်းသားတွေကနိုင်ငံအသည့်သူထောင်ဖို့စ조사နေကြတာကိုပမာတို့ဟာလဲတခြားမျိုးနွယ်စုများကဲ့သို့လက်ရှိစ गाई မန္တလေးမကွေးအပါဝင်ပမာအညာမြေမှာလဲနယ်မြေပိုင်ခြားမှုနဲ့ နိုင်ငံသက်ဆိုတဲ့အတိတ်ဘယ်ကိုပြန်လဲဖွဲ့ဆိုဖို့စူးစားနေတယ်လို့ဒေဝိကမိမောင်းထုတ်ပြခဲ့ပါတယ်။လက်ရှိမြန်မာပြည်မြေပုံကိုကြည့်လိုက်ပါကရခိုင်၊ချင်း၊စကိုင်း၊ကစင်း၊ရှမ်းစတဲ့ဒေသအလုံးဟာလွမြောက်နယ်မြေသက်သက်ဖြစ်သွားပါကစစ်ကောင်စီနဲ့မတက်ဆိုင်တော့တဲ့အောက်ချုပ်ရေးဆိုင်ရာမြေပုံအတိတ်တစ်ခုပေါ်ပေါက်လာနိုင်ပါတယ်။ပြည်내ခုနှစ်ခု၊တိုင်းခုနှစ်ခုဆိုတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်စုဒီမှာယနေ့အချိန်အခါမှာ လုံးဆောင်ပြိုကျသွားတာမျိုးမဟုတ်တော့လဲသိုက်တရေတကွယ်အပ်သွားပြီးဖြစ်ပါတယ်တကယ်လို့ပြီးတောင်စုပြိုကျသွားပါကပြီးတာအစ်တွေပေါထွမ်းလာနိုင်ဖို့ရှိတဲ့အကြောင်းကိုသင်ပြရင်ဤကောင်းချောက်အပ်ပါတယ် ကုထောင်းတက်ချက်စာတန်းကိုရမရအင်စတီကျူမှာနိုင်ငံရဲ့သံတမန်များရေးသားထားပြီးအမနာကရုတ်တန့်အပြေတင်ဆက်ပေးခြင်းဖြစ်ပါတယ်။နာဆင်ကြည်စုပေးကြတဲ့ပြည်ထောင်များအလုံး Jesus တင်ရှိပါကြောင်းနဲ့ဘေးရန်ကင်းပြီးငြိမ်းချမ်းပါစေကြအောင်ဆုမုံကောင်းတောင်းရင်နှုတ်ဆက်လိုက်ပါတယ်။အားလုံးကို Jesus တင်ပါရစေ။